ည့်တွေရတာပေါ့เนาะဂျားထဲမှာမဖြည့်တာတွေလည်းရှိရဲ့ဂျားမှာဟိုပေါ့ခုနှစ်တန်းရှစ်တန်းလောက်မှာမဖြည့်ကိုးတန်းမှာလည်းဆိုပြီးပြန်ဖြည့်တယ်ကိုးတန်းမှာတော့မြန်မာစာရစာမုန်းနဲ့ပတ်သက်လို့စာရခါကြာဘူးတခါပဲကြာဘူးလားစာမကြက်ဖြစ်လို့တကယ်ဖြည့်တဲ့အခါကျရင်အောင်ကျင်တယ်အောင်ကိုကြက်နိုင်တဲ့အခြေအနေမှာပဲကိုဖြည့်မယ်ပေါ့နော်အဲ့မှာဆုံးဖြတ်ပြီးတော့9နှစ်ဆိုပြီးမဖြည့်ဖြစ်ဘူးတချို့တွေကလည်းဆိုပြီးကိုနှစ်ခါသုံးခါကြာရလို့ထင်တယ်ပေါ့နော်ဘာလို့ဆိုဂျားထဲမှာတအားချသွားတဲ့ခါကျဆယ်ရက်ဆောင်ကကြာရတယ်အကယ်မီလို့ရတယ်မရဘူးခံစားဆယ်နှစ်ပေါ့ဒီနေ့ကတော့ဆိုပြီးတော့ကျင်ဖော်ဆိုတဲ့ဇာလံတွဲလေးပေါ့နော်အဲဒီစီရီလေးအတွက်ဆိုပြီးတော့ group ဝဲလေးမှာရောက်နေရဖြစ်ပါတယ်ဟုတ်ဟုတ်တယ်ဒီဇက်ကလေးကကြတော့ဟိုစုပြေးပါတယ်ပြီးတော့ညီမလေးဝီလာတွေပါတယ်ပြီးတော့ညီမလေးနော်ဖော့ပါတယ်ပေါ့နော်တခြားမမေပကြီးတို့လည်းပါသေးတယ်အားလုံးကဒီဇက်ရဲ့ထူးခြားချက်ကဘာလဲဆိုတော့အားလုံးကပေါ့နော်သူ့ရဲ့ခန္ဓာနဲ့သူသူ့ရဲ့လောက်ွက်တွေနဲ့သူအဲ့လိုမျိုးအားလုံးကဟိုဘလိုပြောမလဲအပြည့်ရှိနေရမျိုးပေါ့နော်အဲ့မှာမှမင်းသားတွေလည်းလောက်ကွက်အပြည့်ပဲဆိုတော့အဲ့လိုမျိုးလေးဇက်ကလည်းနောက်တစ်ခါကျတော့အပြည့်မှာဖြစ်လိဖြစ်တာရှိတဲ့အိမ်တော်ရေးတွေပေါ့နော်အိမ်တော်ရေးတွေမှာဘလိုမျိုးလေးတွေကြုံတွေ့တတ်လဲဟိုဘလိုမျိုးလေးတွေဆိုလိုချင်တာကလေဒီဖောက်ပြန်ခြင်းတွေပါလေအဲ့လိုမျိုးမဟုတ်ပဲနဲ့တခြားအခက်အခဲတွေလည်းအိမ်တော်တစ်ခုမှအများကြီးရှိတယ်ဆိုတော့အဲ့လိုမျိုးဇလန်တွဲလေးထဲမှာတော့ဒါကာရက်တာတစ်ခုစီမှာတွေ့ရမှာပါဟုတ်ဆိုပြရတော့ main ဖြစ်နေမလားထက်ဆုံးပါဆိုတော့အဲ့လိုတော့မဟုတ်ပါအကုန်လုံးမိန်းပါပဲရှင်ဟုတ်ဩအစုစုတစိမ့်ကြပါလားဟုတ်ဟုတ်အဲ့စုကတော့လေဟိုစိုးပြေတော့ငငယ်တုန်းကကြတော့အဲ့လိုဖိဖိရပေါ့နော်အဲ့စုလေးတွေရလို့ရှင်မှန်ပေါင်လေးကပ်ပြီးတော့ဟိုဟာအဖေကသမီးစာကြက်ချင်စိတ်ဖြစ်အောင်စာကြိုးစားဆိုပြီးတော့အဲ့လိုမျိုးပေါ့အမှတ်တရလေးလည်းဖြစ်အောင်နောက်ပြီးတော့စုဒီတိုင်းကြတော့လည်းပျောက်တယ်လေအဲ့လိုမျိုးပျောက်တယ်ဆိုတော့အဲ့လိုပေါင်လေးကပ်ပြီးတော့စာကြည့်စပွဲရဲ့နိုင်ရံမှာပေါ့နိုင်ရံမှာအဲ့လိုမျိုးလေးကပ်ပေးထားတော့ဘာပြောဟိုစာမကြက်ချင်ဘူးဆိုတော့အဲ့ငါစုလေးတော့လိုချင်တယ်ပေါ့အဲ့လိုလေးဖြစ်သွားတာပေါ့ဟုတ်ဘတ်ဆောင်ထူးချွန်ဆိုတာဟွာလေဆိုပြီးတော့ငငယ်တော့ဟိုဘတ်ဆောင်ထူးချွန်နေဖြည့်ရတယ်လေအဲ့လိုမျိုးလေးဆိုတော့နှစ်တိုင်းတော့အဲ့လိုဖြည့်ပြစ်တာပေါ့ဟုတ်နှစ်တိုင်းရတာဖြည့်တဲ့အနှစ်တွေရတာပေါ့နော်ဂျားထဲမှာမဖြည့်တာတွေလည်းရှိရဲ့ဂျားထဲမှာဟိုပေါ့ခုနှစ်တန်းရှစ်တန်းလောက်မှမဖြည့်ကိုးတန်းမှာလည်းဆိုပြီးပြန်ဖြည့်တယ်ကိုးတန်းမှာတော့မြန်မာစာရဆိုပြီးက10တန်းတစ်ခါကြာတယ်လीအလုံးလုံးတဲ့အချိန်မှာဆိုပြီးအသက်ကဟိုပေါ့10တန်းအဲ2000ခွန်ဖြစ်မယ်ထင်တယ်2000ခွန်ဖြစ်မယ်ထင်တယ်အဲ့မှာဆိုပြီးအလုံးစားလုပ်ပြီးမှအလုံးတော်ကိုများများလုပ်ဖြစ်တာပေါ့နေတိုင်းလို့ရှူတင်ရှိရဲ့အဲ့မှာစားလုံးဝကြက်ချိန်မရှိဘူးစာလုံးဝကြက်ချိန်မရှိတော့ဟိုမှန်တမ်းပြောကိုကလည်းပေါ့သွားပါပေါ့เนาะတခါမှလည်းအဲ့လိုမျိုးစာမပွဲကိုကြမယ်ဘာညာဆိုတာအဲ့မတွေးဘူးလေเนาะမတွေးဘူးဆိုတော့အဲ့လိုမျိုးစိတ်ထဲမှာလည်းကြမယ်လို့လေကိုကမမျှော်မှန်းထားတာရယ်ပေါ့ကိုကလည်းပေါ့သွားတယ်ပြီးတော့စာလည်းမကြက်ဘူးဆိုတာအလုံးလုံးနေရတော့အမားတို့သိရတိုင်းပဲလေရှူတင်မှာဒါတော့မှရှူတင်မှာအားရစာပြေးကြရတာအဲ့ဒါမအောင်တာအဲ့လိုမျိုးပေါ့เนาะအဲ့တနစ်ကြသွားပေါ့เนาะတနစ်ကြပြီးတော့မဖြေဘူးအဖြေပဲနဲ့9နှစ်လားမသိဘူးဆိုပြီးရဲ့စိတ်ကကြတော့ဘလိုမျိုးလဲဆိုတော့ငါဖြေရင်အောင်ခြင်းတယ်နောက်ထပ်ဒီအဲ့ဒီရဲ့စိတ်ကလည်းတော်တော်လေးဘလိုပြောမလဲ depression လို့ဖြစ်တယ် depression ဆိုတော့အောင်လာလို့မေးကို့မှာဖြေစရာဖြေမရှိဘူးပေါ့နော်အဲ့ဒီတော့ကခံစားခဲ့ရတဲ့ခံစားချက်ပေါ့အဲ့မှာ shooting တွေရိုက်တော့ကိုကအောင်စင်းထွက်တဲ့အချိန်မှာလဲကိုက shooting မှာရှူတယ်မှာဆိုတော့သွားကြည့်ပေးတာတော့ခြားတစ်ယောက်သွားကြည့်ပေးရတင်တယ်เนาะအဲ့မှာနေမှာထွက်နေတဲ့အချိန်မှာအဲ့တော့ကိုယ်လေးအောင်လားလို့မေးမှာအရန်ကြောက်တာစိတ်ကဟိုဘယ်လိုပြောမလဲစိုးရိမ်မှုပေါ့เนาะဟို depression လို့ပုံစံမျိုးပေါ့เนาะဟို depression ဆိုတော့အကြီးတော့မဟုတ်ဘူးပေါ့လေအဲ့ဆိုတော့အဲ့လိုမျိုးလေးဖြစ်တယ်ဖြစ်တော့ဒါပေမဲ့အဲ့မှာတွေကကိုယ်ကဆုံးဖြတ်ချက်ချလိုက်တယ်တကယ်ဖြေတဲ့အခါကျရင်အောင်ခြင်းတယ်အောင်ကိုကြက်နိုင်တဲ့အခြေအနေမှာပဲကိုဖြည့်မယ်ပေါ့နော်အဲ့မှာဆုံးဖြတ်ပြီးတော့9နှစ်ဆိုပြီးမဖြည့်ဖြစ်ဘူးတချို့တွေကလည်းဆိုပြီးကိုနှစ်ခါသုံးခါကြာရလို့ထင်တယ်ပေါ့နော်ဘာလို့ဆိုဂျားထဲမှာတအားချသွားတဲ့ခါကျအဲ့နှစ်ခါကြာတော့မဟုတ်ပါဘူးတစ်ခါကြာတာပါလို့ဘာမှဆယ်နဲ့စာမုန်းနဲ့ပတ်သက်လို့ဆယ်နဲ့ခါကြာဘူးလားတစ်ခါပဲကြာဘူးလားစာမကြက်ဖြစ်လို့ဆယ်နဲ့ဆောင်ကကြာတယ်အကယ်မီလို့ရတယ်မရဘူးခံစားဆယ်နဲ့ပေါ့အဲ့ပေါ့အဲ့လိုပြောရမှာပေါ့နော်ဘာဆိုပြန်ကြည့်ရတော့မှလေတစ်နှစ်လုံးပထမအောင်ဆုံးဗမာဖြစ်တာလဲဆိုတော့အဲ့ဒီဆယ်တန်းပြန်ဖြည့်တဲ့အချိန်မှာပြန်ဖြည့်တဲ့အချိန်မှာ
ခုခလေးတွေက9နှစ်လောက်กว่าွားကြီးလေးတိလား9နှစ်လောက်กว่าသွားကြီးဆိုတော့ကိုက19 20လောက်ရှိနေပြီဆိုတော့လေ5နှစ်လောက်กว่าသွားကြီးဆိုတော့အဲ့မှာစံတန်းစာမျိုးပဲဖြည့်ဖို့အတွက်ចောင်းထဲကိုဝင်တော့ခုံနံပါတ်ကပြောက်ခုံနံပါတ်ကပြောက်တော့ကိုကလည်းအဲ့ချိန်မှာဟိုဘယ်လိုပြောကိုကတိနေဟွာပေါ့မင်းသမီးဖြစ်နေပြီလေเนาะမင်းသမီးဖြစ်နေပြီဆိုတော့အဲ့မှာနည်းနည်းလေးရှက်တယ်လို့လေးဖြစ်တော့ရှက်တာဘာလဲဆိုတော့ငါအသက်ကြီးပြီလားဖြေရလားဆိုပြီးတော့အဲ့လိုနည်းနည်းလေးစိတ်ထဲမှာရှက်တလို့လို့လေးပေါ့နော်ဒါပေမဲ့ဒါရှက်စရာတော့မဟုတ်ပါဘူးကိုကလည်းဟိုဖြစ်ချင်လို့ဖြစ်ခဲ့တာမဟုတ်ဘူးကိုမကြက်နိုင်တဲ့အခါမှာဒါကတော့ဒီအကြောင်းကြောင့်ဒီအကျိုးရမှာပဲလေဟုတ်အော်ဒါကတော့လေဆိုပြမိဘတွေကလည်းပညာရေးကိုအားပေးတဲ့ထဲမှာပါတယ်ဒါဆိုပြကကြတော့ကိုယ့်ရဲ့အသက်မွေးဝမ်းကြောင်းဒီဒီအမှုပညာလုပ်ငန်းဖြစ်သွားတဲ့အတွက်ကြောင့်မို့လို့ကိုယ့်ရဲ့ဝါသနာကိုမိဘတွေကမတားဘူးလေမတားတော့ကိုယ့်ကိုပံ့ပိုးပေးတယ်ဒါပေမဲ့လည်းကိုယ့်အနေနဲ့သားသမီးတယောက်အနေနဲ့လည်းဟိုပညာရေးကိုတော့ဟိုဘယ်လိုပြောမလဲအဲ့လိုလက်လွတ်စပယ်ကြီးတော့မလုပ်သင့်ဘူးလို့လဲဆိုပြီးထင်တယ်အဲနောက်တစ်ခုကစီးပွားရေးအရာတော့မဟုတ်ပင်မဲ့လဲပေါ့နော်စိတ်ထဲမှာဘွယ်လေးတစ်ခုတော့ယူခြင်းလဲဆိုတော့စိတ်လည်းရှိတယ်အဲ့လိုမျိုးပေါ့နော်အောင်ခြင်းနဲ့ဘွယ်လေးတစ်ခုတော့ယူခြင်းလဲအဲ့လိုစိတ်ကလေးလည်းရှိလို့ပါဘာမှန်းတော့မသိပါဘူးအာမြန်မာစာကတော့မြန်မာစာကတော့ဆိုပြီးကမြန်မာစာလဲဝါသနာပါတယ်ဒါကြောင့်လဲဆိုပြီးဟိုဆိုပြရဲ့လက်ရှိအခြေအနေအရရောပြီးတော့ဆိုပြဝါသနာလဲပါပါတယ်မြန်မာစာကိုလीဟုတ်ဒါကြောင့်မို့ကြောက်တဲ့ဘာသာရုပ်ရှိတယ်။ကြောက်တဲ့ဘာသာရဲ့တော့ရှိခဲ့တာပေါ့ရှိတာပေါ့ဟုတ်ဟိုဘာမှဒါစိတ်အားငယ်စရာမရှိပါဘူးပြန်စူးစမ်းခွင့်လည်းရှိရပြန်လဲစူးစမ်းလို့လည်းရတယ်အာဒါဆိုပြဆိုလို့ရှိရင်အဲ5 6နှစ်နေမှဒါပြန်ပြီးတော့ဖြေလိုက်တာပေါ့နော်ဆိုတော့တခြားဟိုအသက်ဆိုပြတဲ့အများကြီးကြီးမှအချင်းဤအကြောင်းတရားအကြောင်းတရားအရာပေါ်တော့မဖြေဖြစ်ပဲနဲ့အများကြီးကြီးပြီးတော့မှပဲပြန်ဖြေတဲ့သူတွေလည်းရှိတယ်ဆိုတော့ဒါကဘာမှစိတ်အားငယ်စရာမလိုပါဘူးဟိုအဲ့အတွက်လည်းအာတော်ပါပြီဆိုပြီးတော့ဘယ်လိုပြောမလဲထားလိုက်စရာလည်းမလိုပါဘူးကိုစူးစမ်းရင်စူးစမ်းတဲ့အချိန်မှာပြန်ရမှာပဲကိုအချိန်ပေးနိုင်ပေးနိုင်တဲ့အချိန်မှာပြန်ရမှာပဲအဲ့ဒါလေးပဲဆိုပြရတော့တိုက်တွန်းချင်ပါတယ်အာခြေတပိတ်သက်များအားလုံးလည်းကျေးဇူးများကြီးတင်ပါတယ်စိတ်ချမ်းသာကိုကျမ်းမာခြင်းနဲ့ပြည့်စုံပါစေလို့ဆုတောင်းပေးပါရှင်